မမအိမ်စက်တန်ဘာရှင်ခွင်ထဲမှာအိပ်ပျော်နေတဲ့တားရဲ့မျက်နှာကိုဒစိမ့်စိမ့်ကြည့်ရတဲ့အရာသာဟာဘာနဲ့မှမတူပါလား။တားနှစ်ဖူးဆန်ဆလေးတွေကိုပင့်တင်ပေးလိုက်ပုတ်သက်ပေးလိုက်ပြီးတော့ကျမငုံနှမ်းလိုက်နေ။တားကိုအတိုးချပြေးယူရမိရဲ့။တားရဲ့မိမိရှင်နေရမေတ္တာတွေကြောင့်တားမျက်လုံးတွေအယောင်ပြောင်းပါစေတော့။တဘုံမှုတကြီးနဲ့ပြေးလွှားနေတဲ့ကြွက်တန်လေးကြောင့်တားနိုးသွားမှဆိုးရတယ်။ဆင်တွေကလည်းကြောက်စရာတောင်ကောင်းသေးတယ်။တဝီဝီနဲ့ထောင်ပေါင်းများစွာသောအကောင်တွေတော်သေးတယ်။တားအဖေလူပြူဘွားကနိုင်နူချနောင်လေးကြောင့်တားလေးတတရာရတော့တယ်။ဒါတောင်ချနောင်ကကြာပြီဆိုတော့ရှိနေတဲ့အပေါက်ကလေးတွေဟိုတပေါက်ဒီတပေါက်နဲ့အက်စီဝဲရအောင်မယ်။ချနောင်နေမဟုတ်ဘူး။သားအိမ်ကြီးပေါင်းမီစုတ်တာလေးတွေလည်းချုပ်ရအောင်လေနေတာ10ရက်15ရက်ကြာနေပြီအခန်းကလည်းခုထီအနှံ့အသက်မကောင်းသေးဘူးနှစ်ပေါင်းများစွာပိတ်ထားတဲ့အခန်းကိုမဲမောင်အေးစိမ့်ပြီးပုံနဲ့တွင်နေတခြားအမိဖော်လို့မရတဲ့အနှံ့တွေကလှိုင်းလို့ပြီးတော့ဝင်းစရာထွက်စရာတကားဖောက်တစ်ပေါက်ပဲရှိတာဆိုတော့အနှံ့တွေကဘယ်နည်းနဲ့ထွက်ပါမလဲတဖြည်းဖြည်းတော့ပျောက်သွားမှာပေါ့လို့အင်ရှင်အမကြီးကတော့ပြောတာလေပျောက်မှာပေါ့ဒါကိုကျမနင်းညူစိတ်ပြက်တာမဟုတ်ပါဘူးသားနဲ့ကျမအတွက်နေစရာတနေရာရတာကိုပဲကျမဝမ်းသာနေရတာပေါ့အခန်းက6ပေ9ပေလောက်တော့ရှိတယ်အဲ့ဒီထဲမှာကျမတို့သားမိအိတ်တဲ့တယောက်အိတ်ကလေးနေတစ်လုံးနဲ့ထရင်ကဂျိတ်မှာကျမရဲ့တစ်လုံးတည်းတော့ဆွဲခြင်းအဝင်ဝထောင်နာမှာတော့အုတ်ခဲလေးတွေစီခင်းထားတဲ့ပုံမှာမီးသွေးမီးဖိုလေးတစ်လုံးနဲ့ဂျန်အိုးလေးတစ်လုံးမီးဝနာကဖြစ်ကြတဲ့ဆန်ကဲ့ရိတ်ထားတဲ့တစ်သားစင်လေးပုံမှာပကံပြားနှစ်ချက်ပကံတစ်လုံးဆုံးတစ်ချောင်းဒါရီဟာကျမတို့သားမိနှစ်ယောက်ပိုင်သမျှပစ္စည်းအလုံးလေးအခုအင်ကြီးအဝတ်အစားနဲ့ကျမအင်ကြီးနဲ့သားအင်ကြီးတွေကိုတော့ပလတ်စတစ်နဲ့လုံအောင်ထုတ်ပြီးအိယာဘေးမှာထားရတယ်ချင်းနဲ့မှထားလို့ကတော့ကြွက်တိုက်ဖြစ်သွားမှာပဲတော်သေးတယ်တန်းလေးလုပ်ပြီးလှမ်းထားတယ်ကျမထမိန်မျိုးတော့မကြိုက်လို့ကြွက်တွေကသူတို့တစ်ချိန်လုံးမင်းမှုနေတဲ့နေရာဆိုတော့တိတ်ရဲတယ်လူက၆ပြစ်လိုက်မှမ၆ပဲကြည့်နေလို့ကတော့သူတို့စိတ်တိုင်ကြလျှောက်သွားနေတော့တာပဲမြစ်ကြပိုးရတာလည်းအမောဒီလောက်ကျင်းမြောင်းညစ်ပတ်တဲ့အခန်းလေးကိုပဲကျမပေးရတဲ့လာက40တောင်ဒါတော်ရှခိုးဥတင်ပြောလို့တနာပြီးလျှော့ပေးတာ50တပြားမှမလျှော့ဘူးလုံနေတာအိမ်ကြီးပေါ်ထားတဲ့အကျောင်းသူတွေဆိုအားလုံး60ကြီးတဲ့ဩဒါကတော့နေတဲ့နေရာချင်းကမတူပါဘူးလေသူတို့နေရာကျင်းပေမဲ့တန်ရှင်းတက်ရနေတာပါဒါပေမဲ့ကျမမပြောရဲဘူးအတနာပဲခံမိပါတယ်လူတွေကိုအရှုံးပေးသည့်ခံဆက်ဆံခြင်းဖြင့်နှလုံးအေးစေတဲ့ကျမတရားအတိုင်းနေတကယ်တော့ဒီနေရာကိုရောက်လာရတာကလည်းကျမအစွမ်းကြောင့်မဟုတ်ပါဘူးကျမသားနဲ့အတူရိတ်တာတွေကထွက်ချင်တာသာတည်တာတခြားဘာတည်ရမှလို့အဖေတို့မြစိန်တို့စီကခေါ်စားတဆောင်မရဘဲနဲ့ကျမကိုယုံပြီးထွက်ခွင့်ပေးလိုက်ကြဘူးပဲဝမ်းသာအားရနဲ့ကျမထွက်လာခဲ့တာနေစရာထိုင်စရာအလုပ်အကိုင်ကိစ္စဘယ်စီနေမှန်းသိတာမဟုတ်ဘူး။ဘာပဲပြောပြောကျမမှာရိတ်တာကျေစုကြောင့်ဆက်နင်းတက်တာလေးတခုတော့ရှိတာပဲ။သားနဲ့နေရဖို့ကျမဘာလို့ရလို့ရပါ။ဒါပေမဲ့အပြင်ရောက်လို့လောလောဆယ်စဉ်းစားနေရတာကနေစရာအဓိကနေစရာ။အဖေတို့မြစိန်တို့စီကိုကျမဘလို့မှမသွားခြင်းဘူး။မသွားရဲဘူး။အဖေတို့ငစုံမရှိမရှိလဲမသေးကြဘူး။ဟိုတခါအကူနဲ့သွားကလေးကအပီးပြောင်းသွားတာလို့လည်းပြောတော့ဟိုမှာပဲဖြစ်ပေါ်များတယ်။အဖေမရှိလို့ကတော့ညမအရင်ပေမဲ့ညစိန်စီကိုကျမမသွားခြင်းဘူး။ပြောညံ့တဲ့ကျမကိုသူစီးပြီးအနိုင်ယူအောင်မယ်။ပြပြခါခါရီပြောအောင်မယ်။ပြီးတော့နှင်မချဘူးလို့ဘယ်သူမှမပြောနိုင်ဘူး။သူ့အိမ်မှာတကယ်လို့လက်တင်ခံအောင်တော့သူ့သားသမီးတွေလိုပဲကျမသားလေးကြောင်းနေရမှာမဟုတ်ဘူးသားတွေကိုကျမရောအကိုရောပညာတတ်စေခြင်းနဲ့လေကျမထက်ပိုပြီးပြင်းပြရှာတဲ့အကိုဆန္ဒကိုကျမတတ်နိုင်သလောက်ဖြည့်ခြင်းနဲ့ရှိတာမှာဆက်နေရင်မပူမပင်မကြောက်မကြနဲ့သားလေးကြောင်းနေရမှာကျမတည်တာပေါ့
ဒါပေမဲ့ပူပူပင်ပင်ကြောင်ကြောင်ကြကြနဲ့မအေးနဲ့မခွဲရပဲကြောင်တက်ရတဲ့အရာသာကိုကျမပုံမဲ့မောတယ်။ตาလေးလည်းအတိတက်တဲ့တနေ့မှာပုံမဲ့မောမှာပါ။ဒါအဖြစ်ပြောပြတာပါ။တကယ်ကြတက်နိုင်မများตาစိတ်ချမ်းသာအောင်ကြိုးစားရမှာကကျမတောင်းဝန်လေး။အဲ့ဒီနေ့ကနေစရာကိုမြင်းနဲ့ပေါ်မှာထိုင်ပြီးအပြင်းထန်တွေးရတယ်။ဒီမန်းတနေ့မှာအားကိုးရမဲ့သူဆိုလို့ဘလို့ရေကြီးရေကြီးစိတ်သာကိုလိုက်ဖို့ပေးတယ်မမြင့်တယောက်သေးတယ်ခေါင်းထဲရောက်လာတဲ့မမြင့်ကိုအတင်းဖယ်ထုတ်ပြလိုက်မိတယ်မဖြစ်ဘူးလေကျမဘာအစီအစဉ်မှမရှိဘဲထွက်လာတာကိုမမြင့်ရဆိုပြောပြီးစိတ်သာပြန်ပို့ရင်ဘလို့လုံးမလုံးသူ့မှာသားသမီးတွေရှိပေမဲ့စာနာတက်လားမတက်လားကျမမသိဘူးလေသူ့ကိုတောင်းပန်ပြီးသူ့အိမ်မှာနေဖို့ကလည်းမဖြစ်မှန်းကျမနားလည်ရမှာပေါ့ဒီတော့ကျမလုပ်ရမှာကလက်သေးကမဖြစ်စလောက်ငွေနေရကြောအာကိုနဲ့အိမ်ဒါမှမဟုတ်အခန်းငှားဖို့ပေါ့အိမ်ဆိုတာကတော့မလွယ်တဲ့ကိစ္စပါကျမဘယ်လန်းနိုင်လိမ့်မတော့အခန်းတစ်ခုခုငှားဖို့ရောဘလို့လုပ်ပြီးရှာမလဲနောက်ဆုံးတော့စီးလာတဲ့မြင်းထဲသမားကြီးကိုအခုညီတောင်းရတော့တာပေါ့ကျမအဖြစ်တစ်နှစ်စုံကိုလည်းပြောပြလိုက်တယ်လीတော်ပါသေးတယ်သူတော်ကောင်းနဲ့တွေ့ပြီလို့မြင်းထဲသမားဦးလေးကြီးကကျမကိုအိမ်တွေပေါ်လာဆောင်နေအများကြီးရှိရဲ့နေရဘော်ဒီကုံဆိုတဲ့စီကိုခေါ်သွားတယ်။ကျမငားနေရမယ့်နေရာကိုမမြင်ရခင်တော့အဲ့ဒီဘော်ဒီကုံပတ်ဝန်းကျင်ဆိုတာအင်မတန်တာတောင့်တာယာရှိပါလားလို့ကျမအောင်းမိမိရဲ့။တာယာဆိုတက္ကသိုလ်ကျောင်းကြီးနားမှာကိုတက္ကသိုလ်ကျောင်းသားကျောင်းသူတွေနဲ့ကျောင်းဆောင်တွေနဲ့ဈေးဆိုင်တွေနဲ့စီစီကားကားရှိရဲ့လေ။တာဟိုတောင်တက္ကသိုလ်ကျောင်းကြီးကိုလက်ညှိုးထိုးပြီးတာကြည့်လိုက်ဒီကျောင်းကြီးမှာနေရမယ်လို့စေကူးရရှင်ပြီးပြောမိသေးတယ်။ဘော်ဒီကုံရက်ွက်ကအကြောင်းတွေရလဲတစ်ပင်ပန်းပင်စိမ့်စိမ့်ဆူဆူနဲ့နေခြင်းစရာကောင်းတာအိမ်ရှိမှလဲရေမြောင်းလေးတွေကရောရေတွင်တွင်စီးနေရောနောက်ပြီးအိမ်တိုင်းလိုလိုအုံးဆိုင်တို့ကျိန်ချင်းတို့ထိုးတဲ့ကျိန်နှုံငန်းကိုမြင်တော့ကျမရိတ်တာမှာကျိန်ထိုးတင်ခဲ့ရင်ဒီမှာလုံးလို့ရမှာကိုတွေးမိတယ်ဒါပေမဲ့လမ်းထိပ်မှာဆက်ချုပ်ဆိုင်နေအများကြီးတွေ့ခဲ့တယ်တက္ကသိုလ်ကျောင်းသူတွေနေတဲ့နေရာဆိုတော့အိမ်ကြီးတွေချုပ်ရမှာပါညညချုပ်ရတော့အလုတ်သမားလည်းလိုမှာပေါ့ဒီနေရာကိုရတာဟာဘလို့ညက်ပက်ကျင်းညောင်းပေမဲ့ကျမကံကောင်းတာဘယ်ကျမနဲ့အဲ့ဒီမြင်းနဲ့ဦးလေးကြီးနဲ့ရှာလိုက်ရတာတအိမ်ဝင်တအိမ်ထွက်နေရာပြည့်တဲ့အိမ်နဲ့နေရာရှိပေမဲ့ကျောင်းသူမဟုတ်ရင်မထားတဲ့အိမ်နဲ့ခလေးတွေဘာတွေနဲ့အိမ်နှောင်တဲ့လက်မခံတဲ့အိမ်နဲ့အဲအိမ်တအိမ်ကတော့အိမ်နှောင်တဲ့မိသားစုကြီးထားမယ်တဲ့ဒါပေမဲ့စပေါ်နှစ်ထောင်အိမ်ခန်းကတရားတဲ့အိတ်ထဲကချမ်းသာတဲ့မြန်ငွေနေရာကိုစမ်းဖျားတားမိတယ်။မြင်းလဲဦးလေးကြီးကတူမတက်နိုင်ရင်တော့အခန်းကမစိုးပါဘူးနေပြော်ပါလေ။နေပြော်တာတော့တည်တာပေါ့ဦးလေးရေကိုကမနေနိုင်တော့လည်းခက်တယ်လေ။နောက်ဆုံးမှဦးလေးကြီးကသူ့အသည့်ဒီအိမ်မှာအကျိုးအကြောင်းပြောပြပြီးနေရာစီစဉ်ခိုင်းမှအဆောင်အိမ်မကြီးရဲ့နောက်ဘေးကတူလီမူလီပစ္စည်းပစ္စယတွေထားတဲ့ရေဆိုင်ကိုတောင်တေးသေးလေးရဲ့တချမ်းကိုကန့်ပေးတယ်။အင်းအဲ့လိုကန့်မဲ့ပေးခင်အင်ရှင်အမကြီးစစ်သည်များစီးသည်များတွေကိုလည်းအထက်ထက်ဖြေရတာ။ဇာရိတာနဲ့ပတ်သက်ပြီးအထက်ထက်ကတိပေးရတာတွေကတော့မပြောနဲ့တော့။မဆူးကျမကိုပြောတဲ့မမအိမ်ကလူတွေကိုအလျှော့ပေးလို့နဲ့အလကားစကြောက်ဆိုတာကိုကျမသွားတွေးမိတယ်။တတိယမိတယ်။မကြောက်လို့လည်းမဖြစ်ဘူးမဆူရေ။ငါကကြောက်တတ်တဲ့ကျမကိုဘဝအခြေအနေကပို့ပြီးကြောက်လာအောင်တင်ပေးပြန်တာကို။အိမ်ရှင်ကိုလက50ပေးလိုက်တာ။ဂျန်ဦးလေးမိဖို့လေးစားစရာလေးဝယ်တာတူတူတီတီနဲ့ပတ်စံက100ကျော်လောက်ကုန်သွားပြီ။ဒီဂျန်နဲ့ပတ်စံလေးကိုတားကိုကျမကြောင်းအပ်ရမယ်။တားကြောင်းနေဖို့ဒီလကစပြီးကျမအလုပ်တစ်ခုခုလုပ်နိုင်မှာ။အနည်းဆုံး100ကျော်လောက်ရတဲ့ဝင်ငွေကိုကျမရှာနိုင်မှပြည်လည်လိမ့်မယ်။မနေ့ကျရင်တော့လာကြည့်အောင်လို့ပြောထားတဲ့ဆက်ဆိုင်တဆိုင်ကိုကျမသွားရအောင်မယ်။တကယ်တကယ်လက်တွေ့မှာကြတော့ကျမဘာသာအဟုတ်ကြီးအတက်ကြီးထင်ထားတဲ့ဆက်ချုပ်ပညာဟာဘာမှမဟုတ်တာတွေ့ရတယ်။ကျမချုပ်တတ်တယ်ဆိုတာကချုပ်ရိုးပြောင်းအောင်နင်းထက်တာတခုပဲ။ကြိုက်တယ်မကြိုက်တဲ့ညှက်လည်းမညှက်တဲ့နဲ့ကျမတို့ရှိတာမှာတော့ဆီယာမညက်ပြတဲ့အတိုင်းဒီလိုချုပ်ဆူချုပ်လိုက်ကြပဲ။နောက်ပြီးကွာတာကချ
ထုတ်ရတဲ့အင်ကြီးပုံတွေဟာမူကြိုကလေးဝင်းနဲ့ကျမတို့ဝတ်ဖို့ပုံပုံရိုးအင်ကြီးကြီးတွေကြီးအများဆုံးကစပွဲကင်းတို့လက်တုပ်ပွားတို့ခေါင်းဖုံးတို့လေဒီပြင်ဆက်ချုပ်ဆိုင်တွေမှာအမလီစံပြလိုက်တဲ့အင်ကြီးပုံစံတွေတက္ကသိုလ်ကျောင်းသူတွေနားမှာဆိုတော့ပူရောင်ဆိုးသေးတယ်ဒီမှာချုပ်တက်တယ်ဆိုပြီးအလုပ်လုပ်ဖို့ဆိုင်ရှင်ကြိုက်ပေးတာကိုကိုဟာဘာပုံဘလူလေးလှအောင်တွန့်ရမယ်ဘာပုံဘလူလေးအစကိုညှက်ထည့်ရမယ်ဆိုတာသိမှာရောက်ပြီးနောက်တနေ့တဆိုင်ဝင်တဆိုင်ထွက်လိုက်မြင်ဆက်ချုပ်တာနဲ့ငါလှုပ်ရှားမဟဲ့လို့အာတင်ပြီးထွက်လာခဲ့တဲ့ကျမအထင်နဲ့အမြင်တခြားစီဖြစ်ပြီးရင်ထဲမှာပူလိုက်တာကဲဒါဖြင့်ထုတ်တာမရလို့ဒီပြင်ကျဲသီးတက်တို့ဘာလို့ဆိုရင်တော့တမလုတ်ပြရစီလို့အတနာခံတော့လဲသူ့လူနဲ့သူရှိပြီးသားတဲ့ဆိုင်နေဘလောက်များများသူ့လူနဲ့သူကြီးပဲဆိုင်တိုင်းကိုကျဲသီးတက်တဲ့လူလို့ရင်ကျမကိုခေါ်ဖို့ပြောခဲ့ပေမဲ့မသေးချပါဘူးသူတို့စီမှာကျမထက်အရင်လာပြောထားတာတွေအများကြီးတဲ့ဖះကြီးပတ်စံလေးမဖြစ်စလောက်ရတဲ့ဒီကျဲသီးတက်တဲ့အလုံးမျိုးလေးမှာတလောက်လူတွေပေါ်နေရသလားလို့ကျမအံ့ဩတော့ဆိုင်ရှင်ရ။ဩရှားသမျှပစံလေးကိုထမင်းချဲ့ရင်ဟင်းချဲ့ရင်ရုံသွားရင်ကြောင်သွားရင်တစ်ဖက်တစ်လက်ဟာရှာကြတဲ့မိန်းမတွေအများကြီးပေါ့။ရှင်တို့လိုလူမျိုးတွေပဲလေတဲ့။စိတ်ညစ်ရာကျမပြုံးကျင်တယ်။တခြားမိန်းမတွေအပေါ်ဝင်ဝင်အနေနဲ့ရှာကြတဲ့အဲ့ဒီမဖြစ်စလောက်ပစံလေးနဲ့ကျမတို့သားမိထမင်းစားရမှာဆိုတာကိုသူသိရင်အံ့ဩသွားလိမ့်မလား။မဆူစက်တမ်ဘာဒေါ်စိန်ပုအိုးဒေါ်စိန်ပုဒေါ်စိန်ပုအသက်မရှိသေးရဲ့လားမကေရောရောက်ခမကြီးရေအင်းရှိတတဲ့ရနေကိုတန်ကုံအော်လိုက်တာဒါတောင်အတန်းကခီးပန်းလာလို့ဖိုက်ထဲမှာလည်းအစာမရှိလို့နုံမုံများလာတော့ရှေဘူတစ်မျိုးလုံးတော့တင်းတင်းတုံအောင်ကျုပ်အော်ပြစ်လိုက်ချင်တာအမေဒါလောက်အော်လာတော့ငိမ့်လို့နောက်ဖေးရောက်နေကြတယ်ထင်ပါဟောနောက်ဖေးကကောင်မတကောင်ပြေးထွက်လာတယ်။ဩငမောက်အမကြီးအိမ်အောင်တယ်မှပါကော။ဒါဘာဖြစ်လာလဲ။အမေလက်နှစ်ဖက်သူကခါထောက်လို့မပြူးကပြဲရသေးတယ်ကြာကြာသေးတော့။ဘာဖြစ်ရမှာလဲ။တော့အမေကလိန်ချုံမကြီးနဲ့စည်ရင်းရှင်းမလို့လာတာပေါ့။သူပဲမလဲ။အမေတောသူမငါအမေကိုသွားထပ်သွားအယူမှာတော့မယူဘူးယူနေတာတော်တို့သိလားတော်တို့ကတွက်တွက်ခါနေတာအမလီဒီကောင်မနဲ့တော့အိမ်ကြီးချင်းတွေကြားကုန်တော့မှာပါပဲအမေရေဒီကောင်မကိုလာလို့လဲအောင်ကျုပ်ကအိမ်အောင်ထဲစို့ဝင်တော့အကြောက်မှဆွဲထားတယ်အဲ့ဒီကြမှာသမီးကိုအရင်လွတ်လိုက်တဲ့မိန်းမလဲမကြီးကတပြတပြနဲ့ထွက်လာတယ်ဟဲ့ဟဲ့နေကြကြမအောင်ဟင်မိစုဘယ်တော့ပြန်ရောက်နေရလဲအမလီဟဲ့အကယ်ဒမီ6ထပ်လောက်ကွန်းနိုင်တဲ့တုပ်ရီးရဲ့မျက်နှာရီးကျင်နာကတော့ဥထဲမှာလှိတ်လှိတ်တက်လာတာပဲအခုပဲရောက်တယ်အခုပဲရောက်ပါတယ်ရှင်တို့ညာဝါးပြီးထားခဲ့တဲ့ဟာတွေကကျုပ်ရအောင်ထွက်နိုင်တယ်မှတ်ထားရှင်မလူသိမ့်မရှိဘူးလားဟင်ကျုပ်တို့သားမျိုးတစ်သက်လုံးလူညွတ်တော့ရှင်လောက်တာသိလားဟုတ်လားရှင့်မြေရှင့်သားငမောင်ရဲ့သွေးရှင့်တိရသားနဲ့လူမစင်တာဒေါသဖြစ်လွန်အားကြီးတော့ကားပေါ်မှာစင်နာတဲ့စကလုံးတွေတောင်တောင်ရောက်မြောက်ရောက်ဖြစ်ကုန်တယ်သူနိုင်နေတဲ့ကျုပ်ရီးကတော့ခက်တီတီပဲတူတူပြောဆက်မိစုငါကညီကိုအမျိုးရဲ့အဆွေရဲ့ဆိုပြီးကူညီတာကိုညီကမဟုတ်တရုတ်တွေစွတ်စွဲမနေနဲ့ဘာငမောင်သွေးလဲငမောင်ကသူ့မိမနဲ့သူလူတကာတိညီတို့မောင်နှမချင်းထင်ရည်ပြောမနေနဲ့မိုးချိုးပြစ်မဲ့တိလားအမလီအဲ့ဒီမိုးချိုးကရှင့်ပြစ်မှာရှင့်ပြစ်မှာရတယ်ရတယ်လိမ်ပါအဲ့လိုပြောင်းလိမ်မယ်ဆိုတာကျုပ်ကတီးပြီးသားဒါကြောင့်ဟိုကောင်မရှိနေမှစီဝင်ခဲ့သေးတာဟိုအမအလေလိုက်သွားနေလို့မတွေ့ခဲ့ရဘူးအဲ့ဒီဟာမှစီကျုပ်ထွက်သွားမယ်ကျုပ်စာရွက်တောင်းမယ်အဲ့စာရွက်နဲ့တရားစွဲမယ်အဆက်ခွဲမယ်သိလားဘာစာရွက်တုံးညီစာရွက်အစုပ်ကပြဖြစ်သွားတာကြာပေါ့ဘာဖေဟာဖေဟာသွားပြီပေါ့ဒီလိုလုံးလိုက်မယ်ဆိုတာကိုကျုပ်တွေးခဲ့ဖို့ကောင်းပါတယ်
ဒါပေမဲ့သူတို့ဒါလောက်ဖြောင်းမလင်းရဲဥမှတ်တာကိုစုံမယ်စုံမယ်ဒီဆောင်ရွက်ကိုရကျင်စောဟိုရှိနေမှစုပ်ကိစ္စလုံနေမလုံနေသိကျင်စောနဲ့ရိတ်တာထွက်ထွက်ချင်းဒီလိုမပြန်နိုင်သေးဘူးစကိုင်းဝင်ဝင်ရသေးတယ်ဒီဟာမှမရှိဘူးခရီးထွက်သွားတဲ့စုံမှာရှစ်တန်းတော့ကပြောင်းသွားတဲ့ငွေချင်းနဲ့ဈေးမှာတွေ့ပြီလို့ပတ်စံမရှိဘာမရှိနဲ့အဲ့ဒီဟာမှကို9ရက်တောင်ငွေချင်းအိမ်ကစောင့်ခဲ့ရတယ်ဒါပေမဲ့ဘယ်နှစ်နှစ်ဘယ်နှစ်လီခရီးသွားနေမှမသိတဲ့ဟာမှပြန်မလာတော့စုပ်ဒီလိုက်ခဲ့ရတာပေါ့ဒီကြတော့မှပဲဒေါသတွေနဲ့ကြောင်ပြီးရက်နေတဲ့စုပ်ကိုအမောင်းအမားဆွဲပြီးအိမ်ထဲကထုတ်တယ်ကြည်စင်ကျန်းပေါ်ချထားတဲ့ကျုပ်သမီးလေးကိုသူ့လက်တစ်ဖက်ကတရွတ်တိုက်ဆွဲလို့လာခဲ့စမ်းဒီကောင်မတော့ဖဲငါ့ကိုမဆွဲနဲ့နင်းရမြန်ငါသမီးကိုစုပ်ဒေါသတွေအကုန်လုံးအဲ့ဒီကောင်မပေါ်ပုံကျသွားတယ်ကျုပ်တို့နှစ်ယောက်လုံလိုက်ကြတာမှဒေါ်စိန်ပုလည်းမနိုင်သမီးလေးရလည်းငိုလိုက်တာဆူဆူဝါးဝါတတီတီနဲ့ကားဟွန်းတန်ကြားပြီးကားထိုးဆိုင်လာတော့မှဒေါ်စိန်ပုကအာပြဲပြဲနဲ့អော်တယ်ဟဲ့កောင်လေးတွေလာကြပါအောင်ဟဲ့ဒီမှာဒီမှာဟင်ငမောင်းနေပါလာတယ်ဘာရဲ့ငမောင်းသူ့အမစပင်လေးကိုလွတ်လိုက်ပြီးကျုပ်ထရက်လိုက်တယ်မမြင်ရတာကြားပြီဖြစ်တဲ့ကျုပ်ရဲ့ယောက်ျား။ဘာဖြစ်နေကြရလဲဗျာစိတ်ညစ်စရာ။ဒေါ်စင်ပူကမဖြေပဲပြူးပြူးပြဲတဲ့နဲ့ကားပေါ်မှာနှစ်မိမပါလာလား။သူ့မှာအရေးတကြီး။ငမောင်ကခေါင်းခါတယ်။ပြီးတော့ကျုပ်ကိုလှမ်းကြည့်တယ်။အိုးကျုပ်အတွက်ဘာခံစားချက်မှမရှိတဲ့မျက်လုံးနဲ့ရက်ဆက်တဲ့ငမောင်။ငမောင်နင်နင်ဟာအလကားခွေးโอ้สกาမဆုံးမဲ့တုံ့ငုံမိရဲ့ငယ်ကလေးကတန်ရုံးစင်ကြီးခဲ့မိရဲ့သူ့ရဲ့ပြောညံ့ချက်တွေကိုဒေါသလည်းဖြစ်မိရဲ့ရိတ်တာမှာညာတိုင်းရဲတွေးမိတဲ့စကလုံးတွေစုပ်လေချောင်းဝါမှာနင်းနေပြီလားမထွက်တော့ဘူးလားငမောက်မြင်မှာမျက်ရည်ခံလေးနဲ့မဖြစ်ဘူးကောင်လေးနဲ့သူ့ကိုရှာလိုက်ဖို့ခိုင်းနိုင်မယ်ဒီကိစ္စတုံးနဲ့ဘာမှမဆိုင်ဘူးဟာနေဦးသူ့ရွာသွားလို့သူဘာနဲ့နေမှာတော့ကြည်စံနေအောင်ဆိုတဲ့သူ့အတန်းချောင်းအာကိုတကြီးကြည့်မိပါတယ်အမလီသူကကျုံမှာအိမ်ရှိမရှိတာမမှတ်မိရှာတော့ဘူးကျုံရင်မိရဲ့အမလီဟဲ့ငါမှအိမ်နဲ့ရှာနဲ့နင်မသိဘူးလားနင်မမြင်ဘူးလားကျုံကက်ကက်လန်ရန်တွေ့တော့ငမောင်ကခေါင်းကုတ်တယ်မဆူရလဲဗျာအကောင်ပြောနေတာကိုအကောင်မထင်ဘူးခမည်းအိမ်မရှိတော့ဘူးမိလောက်နဲ့တည်းပါသွားပြီသိရဲ့လားဟုတ်တယ်ပြောလိုက်မှခမည်းဘာသာပိုဆိုးကျင်နေဆိုတော့ဖះဖះကျုပ်ခေါင်းညှိမှုလိုက်တာမိတဲ့ကိုအိမ်ပါသွားတယ်တဲ့နောက်ပြီးခမည်းဘာသာပိုဆိုးကျင်နေဆိုတော့ဆိုတာဘာလဲငမောင်ငါဘာကိုပိုဆိုးရမှာလဲဒီတော့ဒီလိုလုပ်ပါအမေရမကင်းတရားရလည်းရှိရဲ့နောက်ပြီးသူ့ကိုဒီတိုင်းလှုပ်လိုက်လို့ဟောင်းဖွားဟောင်းဖွားရှောက်လုံးနေနေပြက်တနာအိမ်နောက်ဖေးထားဝါအရင်ဆန်လောင်တဲ့အိမ်ဒီမှာထားလိုက်ပါလားအမလီနင်ကတောင်နှမ်းမြောင်နဲ့ဆန်အောင်မလို့ပေါ့လေမရဘူးမရမဟုတ်ဘူးအမေရကျွန်တော်ကဘာလို့မဟုတ်တာရေလုံနေရမှာလဲအရှက်ကွဲမဲ့ပြဿနာကိုအမေစဉ်းစားအောင်သူ့အခြေအနေကိုလည်းသိသားနဲ့ကဲခဏနေကျွန်တော်ပြန်ပါမိမကညမိတ်ခဲနေတဲ့ရက်ဆက်တဲ့နေရာမှာတော့တော်ပါရဲ့ငမောင်းကောင်းနေမူပြီးအားရကုန်နေလို့နင်ထွက်သွားတာကိုလှမ်းမကြည့်နိုင်ခဲ့ဘူးနင်တို့သားမီတွေငါ့ကိုဘာလို့ကြောက်အောင်လို့လဲနင်ကငါ့ကိုနေစရာအတွက်ပူပင်ပေးနေသလားနင်အဆက်ခွဲမှာကြောက်တယ်လားနင်ကိုပဲငါကျေးဇူးတင်နေအောင်ပါလားဘာပဲဖြစ်ဖြစ်သမီးလေးကိုတော့နင်ချီးသွားဖို့ကောင်းပါတယ်သမီးလေးကိုနင်ကြည့်အောင်မသွားဘူးနော်ငမောင်